ကွန်ရင်းလေးနဲ့ကြာတော့ကွန်ရင်းလေးကဟိုကျွန်တော်နေမှာနေတော့နေသူ့ကားကိုအရင်ကြည့်ခဲ့တာဆိုတော့ဒါပေမဲ့ရန်ကုန်ရောက်တော့လည်းခင်းတယ်ခင်းပေမဲ့ဟိုကိုသဘောကျတဲ့လူပညာရှင်ဆိုတော့ဟိုတိတ်ပြောစကားပြောမပြောရတာရှိုးလို့ရှင်းတဲ့နေဖြစ်တာဖြစ်တယ်အမှန်ဆိုကျွန်တော်သူ့ကိုတွန်းရမယ့်ခံနေပါတယ်ဆိုကျွန်တော်နည်းနည်းတော့ရှိန်တာပေါ့ကိုစီနေရဆိုတော့ဒါပေမဲ့သူလွတ်လွတ်လပ်တွန်းခိုင်းတဲ့အချိန်မှာတကယ်မှုပါခါသူကျွန်တော်တွန်းတာမရမချင်းသူပြန်ရိုက်ခိုင်းတယ်ပေါ့အဲ့လိုလေပေါ့ဟုတ်တယ်ကွာချစ်တယ်ချစ်တယ်ချစ်တယ်ဇလန်လိုမြေကျဲစီလိုဇလန်တွေလွန်ခဲ့တဲ့တနှစ်လောက်ကပေါ့တနှစ်လောက်ကခရီးပြီးရွှေရှင်ထုတ်လို့ရတယ်မဟာနဲ့ပေါ့အဲအဲ့ဒါနေပြီးတော့ဒီဇလန်လေးကိုပေးတဲ့အချိန်မှာဖတ်ကြည့်လိုက်အရင်ဆုံးဖတ်ကြည့်တာပေါ့ဖတ်ကြည့်တော့ဇလန်ကိုဖတ်ကြည့်တာနဲ့နေကိုဟိုတော်တော်ကောင်းတယ်ဟိုဆရာမလမ်းမမူရဲ့ဝတ္ထုကဟိုကျွန်တော်ဖတ်နေတဲ့မျက်ရည်ကျလာပြီပေါ့အဲနောက်ဆုံးပိုင်းလေးမှာပေါ့ဟိုဒါပေမဲ့ဟိုဇက်ကောင်ကတော့ဟိုရွေးပြီပေါ့နော်ကျွန်တော်အဲ့ထဲမှာတော့ညီစီပဲဒါပေမဲ့အဲ့ဇက်ကောင်ကိုလည်းကြိုက်တယ်ဝတ္ထုကိုလည်းကြိုက်တယ်ဆိုတော့ကျွန်တော်လက်ခံပြီးတော့ရိုက်ကူပြစ်တာပါကျွန်တော်ကပုံမှန်ဆိုဇလန်းတွေရိုက်ရတော့တိတ်မကြိုက်ဘူးကျွန်တော် item လုံးရင်နည်းနည်းကြောက်တဲ့ထဲမှာတော့ပါတယ်ဒါပေမဲ့ဒီဇလန်းဟိုကိုယ့်ရဲ့ senior တွေလည်းပါမယ်ပြီးရင်ဟိုအချစ် drama ကားလေးဆိုတော့ကျွန်တော်ကလည်းရိုက်ကူလက်ခံပြစ်တော့ချစ်သူရှိစမ်းအဲ့ချစ်သူနဲ့ဒီကံဘလောက်ကြည့်ကြတယ်ရွှေမုံနဲ့ကတော့ဟိုကြောင်ညာရိုက်ပေါ့နော်ကြောင်ညာရိုက်စုံမှုရယ်ဟိုရွှေပြည်နှမ်းမှာအဲ့ဒါစုံမှုရယ်ပြီးရင်သူ့ရဲ့ဝယ်တယ်မှာသူတို့သားရန်လုပ်ခုရယ်ပေါ့ကွန်ရင်းလေးနဲ့ကကြတော့ကွန်ရင်းလေးကဟိုကျွန်တော်နေမှာနေတော့နေသူ့ကားကိုအရင်ကြည့်ခဲ့တာဆိုတော့ဒါပေမဲ့ရန်ကုန်ရောက်တော့လည်းခင်းတယ်ခင်းပေမဲ့ဟိုကိုသဘောကျတဲ့လူပညာရှင်ဆိုတော့ဟိုတိတ်ပြောစကားပြောမပြောရတာရှိုးလို့ရှင်းတဲ့နေဖြစ်တာဖြစ်တယ်ဒါပေမဲ့နှစ်ယောက်လုံးကတော့အရင်သဘောကောင်းတယ်လက်တွဲခေါ်ပြီငါအခုလိုဆုံးဖြတ်တယ်ဆိုတာသူ့ကိုချစ်လို့မဟုတ်ဘူးနော်။ ငါမျိုးပဲချစ်တာ။ဘယ်နည်းမထားနိုင်ပါနဲ့အပဲ့ဟာ။ဘယ်?အဲ့ဘောကျွန်တော်တို့အဲ့ခစ်ကသူ့တစ်ခစ်ပဲဆိုတော့သူ့ fashion အနေနဲ့ကျွန်တော်တို့ကဟောပါပေါ့။အဲ့ရွယ်ပေါ့အရွယ်ရောက်လာတဲ့အချိန်ဆိုတော့သူ့ကားကြီးပဲတော်တော်များကြီးပြည့်တယ်ပေါ့။ကြီးပဲကိုယ်ကလည်းတွေ့တယ်ကိုယ်ကမဲ့အဲ့ကမကြည့်ပါနဲ့တော့သူ့ရန်ချက်လို့အဲ့လိုပေါ့ဟိုကားရိုက်ဆုံလို့ရှိရင်လည်းဟိုသူ့ကိုအကြောက်တာတွေပါဖြစ်မှာဆိုမဖြစ်အောင်လို့သူစကားကြီးပြောပြီးတယ်ဟိုလက်တွေပြောပြတယ်ပြောပြတော့じゃသူအဲ့စကားကိုပြန်မပြောနဲ့ရပြီအဲ့ဒီလုံးတဲ့ခါမှရင်းရင်းလုံးဟိုမင်းလွတ်လွတ်လပ်လို့အမှန်ဆိုကျွန်တော်သူ့ကိုတွန်းရမယ့်ခံနေပါတယ်ဆိုကျွန်တော်နည်းနည်းတော့ရှိန်တာပေါ့ကိုစီနေရဆိုတော့ဒါပေမဲ့သူလွတ်လွတ်လပ်တွန်းခိုင်းတဲ့အချိန်မှာတကယ်မှုပါခါသူကျွန်တော်တွန်းတာမရမချင်းသူပြန်ရိုက်ခိုင်းတယ်ပေါ့အဲ့လိုလေးပေါ့ဟုတ်ရွှေမုံဆိုရင်လည်းအဲ့တိုင်းပဲတင်ပေးနေရပါဘေးကနေဒီလိုလေးလောက်လိုက်အခုဒီလိုလေးလောက်လိုက်သူကကိုယ့်ရဲ့အငယ်ပဲမဲ့စီနီယာကြားတယ်အဲ့ဒါကြောင့်ဟာတော့ဘူးနေရချင်တော့ဖြစ်နေပကနိုင်အောင်လားရဆာအော်အဲ့ရှင်ဟောဟောလေအခုတော့အရင်ကွာဝါးအိုက်တင်ကအခုဒီကားမှာတော့တော်တော်အားဆိုင်ထားတယ်ပုံစံလေးချိန်ထားတယ်ကျွန်တော်တော့အံ့ဩတယ်သူကားကြီးကြည့်လာဆိုသူ့အိုက်တင်နဲ့ကျွန်တော်တွေ့ရတယ်ကို ID နေပြောင်းထားဆိုတော့ရဲမိုက်အကုန်လုံးတွဲပြီးတော့တရုတ်ဆောင်တဲ့သူတွေအကုန်လုံးကတော့ဒီလိုပဲစိတ်ထားကောင်းတယ်အကုန်လုံးကလက်တွဲခေါ်ကြပါတယ်ကျွန်တော်လည်းတွဲတယ်ကျွန်တော်လည်းကြံကောင်းတာလားဟုတ်ဒရိုက်တာတွေကအစဟိုပရိုဒက်ရှင်တွေကဆိုအကုန်သဘောကောင်းတယ်ကျွန်တော်ဆိုလည်းအလိုလိုက်ကြတယ်ပေါ့နော်ကျွန်တော်လည်းချီကြတယ်ဆိုတော့ပါသူတို့ရဲ့ချီကြပေါ့ပေါ့နော်အဲကျွန်တော်အိမ်မှာနေရလို့ပြောနေရတယ်သူတို့တွေကျွန်တော်လက်ခံတယ်ဟိုအေးအေးဆေးဆေးတွေကဒရိုက်တာတွေကလည်းသဘောကောင်းတဲ့သူတွေနဲ့ပဲတွေ့ခဲ့တာဆိုတော့ကျွန်တော်တို့တော့အဆင်ပြေတယ်အဲ့တော့ကျွန်တော်တို့ဟိုပေါ့သူ့သားတွေကဆန်းဆန်းပြပြလေးလေးဟိုမှာရေသူမှာရေသူကြီးကအေးလို့ရှိတယ်ပြီးလို့ရှိရင်ဘာဘီလေးမလို့လဲစကားနဲ့မေတော့မေ့နေအဲ့လိုဆန်းဆန်းပြပြလေးအဲ့အဲ့ဒါမျိုးအပသားလေးကျွန်တော်ကတော့ဟိုစကားကြီးရလို့ခုနောက်ပိုင်းမှာတရားဖန်တစီမူကြီးပုံကိုကြိုက်တယ်ကျွန်တော်ကဟိုဒစ္စနီယပုံစံနေတော့ဟိုမာဗယ်တို့ DC တို့ကပုံစံနေကြိုက်တာဆိုတော့ဒါပေမဲ့ဘဘာဒီမှာကြောက်လေအရင်တော့ကိုကနေမှာတော့တကယ်တော့မှနေမှာနေတာဆိုတော့အဲဘဘာကားဆိုတဲ့လူဆန်းဆန်းပြပြလေးဆိုပုံပြီးစိတ်ဝင်စားတယ်အဲဒါကြောင့်ကြီးပြင်းကြီးပြင်းတဲ့ဟာကိုအောင်လေးရဲ့ပြန်ပြတော့ဟာပြောတယ်ကိုအောင်လေးနဲ့ကြာရင်စိတ်ဆိုးမယ်ငေရောကတည်းကအားပေးလာဆိုတော့တက်လို့တော့ကိုအောင်လေးပြပြအောင်တက်လားနည်းနည်းပါပဲတိတ်တော့မပေါ်ဘူးဟိုကလောက်ကျွန်တော်ကျွန်တော်ပြောတယ်ကျွန်တော်ပြောတယ်ပါပါစကားလုံးကြည့်
ကောင်းရှိပုံပေါ်ပါအားလုံးကျွန်တော်ရဲ့ဒီနေ့ဖွင့်ပြပါပါဒီစီမုံတို့လည်းဒီပိုင်းတော်ရင်းကြီးပါတယ်ကျွန်တော်ကဘာကကြိုက်တဲ့ထားတော့ပါတယ်ဗျဘာကတော်ရင်းကြီးကြီးပြည့်တယ်